မင်္ဂလာပါဒီနေ့ကျွန်တော်ပြောပြမှာတော့ကျွန်တော်တို့ Pixellab ပါနော် Pixellab မှာshade တွေကိုအများကြီးမသုံးမဲနဲ့ပေါ့နော် shade တွေကိုအများကြီးမသုံးမဲနဲ့ဒီ design ပေါ့နော် flyer design လေးတွေကြော်ညာ design လေးတွေကိုဒီဘယ်လိုမျိုးလှလှပပလေးဖြစ်အောင်လုပ်မလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ် Okay ကျွန်တော်တို့ Pixellab ထဲဝင်မယ်ပေါ့နော်ဝင်ပြီးရင်ကျွန်တော် site ကတော့ဒီကိုလိုချင်တဲ့ design ပေါ်မှာမူတည်ပြီးတော့ချိန်ရမယ်ပေါ့နော်အခုကျွန်တော်ဆွဲမဲ့ဟာကဒီသူ့ရဲ့ original site နဲ့ကိုင်နေတဲ့အတွက်ကျွန်တော် site ကိုတော့မချိန်တော့ဘူးပေါ့နော်โอเคကျွန်တော်ဒီမှာကျွန်တော်တို့ပကံပေါ့နော်ပကံကိုခီးသွားတဲ့ဒီ flyer ကြော်ညာ design လေးပုံစံဆွဲမှာဖြစ်တဲ့အတွက်ကျွန်တော်ပကံနဲ့ပတ်သက်တဲ့ပုံလေးတွေကိုထည့်လိုက်ပါပေါ့နော်ဒီပုံလေးကျွန်တော် Google ကနေပဲပကံမြန်မာဆိုပြီးတော့ကိုရရှာလို့ရတယ်နော်โอเคဒီပုံလေးကိုကျွန်တော်တို့ကဒီ 1:1 size ရွေးလိုက်ပါပေါ့နော်โอเคပြီးပါရင်သူကျွန်တော်တို့ full size အပြည့်ကိုဒီမှာဒီကနေပြီးဆွဲလိုက်ပါပေါ့နော်โอเคဒါဆိုရင်ကျွန်တော်အကောင့်ဒီကိုအရင်ဆုံးတော့ခတ်ထားလိုက်ပါနော်တော့ခတ်ထားလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ shade တွေကိုအများကြီးမသုံးဘူးပေါ့နော် shade တွေကိုဒီရှေ့ design ဆွဲနေမှာလို့ကျွန်တော်တို့ဒီအကွင်းတွေအကောက်တွေအဲ့ဒါတွေမသုံးမနဲ့ပေါ့နော်ဒီသူ့ကို design လှလှလေးဘယ်လိုပြအောင်လုပ်မလဲဆိုတော့ဒီမှာ shade ကိုသွားမယ်ပေါ့နော် shade ကိုတစ်ခုပဲယူမယ် shade ကိုသွားမယ်ပြီးရင်ကျွန်တော်တို့ဒီမှာသတိထားမှာက color ကိုဒီ shade ကိုဒီမှန်ချင်းမရောက်မနှိပ်သေးခင်ပေါ့နော်ဒီမှာကလေးက color ကိုတခါလေးချိန်ထားမှာဖြစ်ပါတယ်ဒီအပြင်ရောက်မှချိန်လို့ရှိရင်ဒီပုံစံလုပ်လို့မရဘူးပေါ့နော်အဲ့ညာလေးမျက်စိလေးတက်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ shade ကိုရွေးမယ်ရွေးပြီးရင်အောက်နားလေးကိုသွားဒီမှာ color ပေါ့နော် color ကိုကျွန်တော်တို့ gradient ကိုရွေးပြရမယ်2ရောင်ဆက်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ2ရောင်ဆက်မှာဒီမှာရှိရပါတော့အပေါင်းလေးကိုသွားလိုက်မယ်ပြီးရင်ဒီဘက်မှာပုံစံရွေးလို့ရတယ်ပေါ့ဒီလိုမျိုးပေါ့နော်ကိုကြိုက်တဲ့ကိုအဆင်ပြေဟာဘယ်လိုရွေးလို့ရတယ်နောက်ကဒီ offset ကလေးကိုပဲယူမှဖြစ်တဲ့အတွက်ဒီဘက်ပေါ့နော်ဒီကိုယူမဲ့အရောင်ဘက်ကိုတစ်ချက်ထောက်ပြီးရင် color ကိုသွားကျွန်တော်တို့လိုချင်တဲ့အရောင်ပေါ့နော်ကျွန်တော်လိုချင်တဲ့အရောင်ကိုပါမယ်โอเคကိုလိုချင်တဲ့နောက်လေးအရောင်ချိန်မယ်ပေါ့နော်ပြီးရင် okay နှိပ်မယ်ပြီးရင်ဒီဘက်ပေါ့နော်ဒီဘက်ကျတော့ကျွန်တော်တို့ကဒီအရောင်မပါပဲလိုချင်တာဖြစ်တဲ့အတွက်ကျွန်တော်က color ကိုပြပါ PNG ပုံစံဖြစ်သွားဒီဘက်လေးဆွဲချလိုက်မယ်အဲဆိုကျွန်တော်က PNG လိုမျိုးဖြစ်သွားပြီပေါ့နော်ဘက်ကပါလာရင်ဘက်က color မပါဘူးဒီလိုမျိုးပေါ့ okay ဒီလိုမျိုးလေးပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်တို့ okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ shade ကလေးကတစ်ဖက်ကပဲရောင်ပါတယ်နောက်ထပ်တစ်ဖက်မှာရောင်မပါဘူးပေါ့နော်အဲ့လိုမျိုးနေတော့မှဖြစ်ပါတယ် okay ဒါဆိုကျွန်တော်အရောင်လေးကနည်းနည်းလေးသူ့ပေါ်လေးကိုပုံးသွားပြီပေါ့နော် okay ပြီးရင်အမှန်ကြီးချစ်လိုက်မယ် okay ပြီးရင်ကျွန်တော်အဲ့ဒီ layer လေးကိုလည်းတော့ကတ်ထားလိုက်မယ်တော့ကတ်ထားလိုက်မယ်ဒီမှာကျွန်တော်တို့ကဒီခီးသွားပါနော်ပကံကိုခီးသွားမဲ့ပုံစံ design ဆွဲမှာဆိုတော့ဒီခီးသွားတဲ့အခါဒီ travel ပေါ့နော် travel နဲ့ပတ်သက်တဲ့ font လေးတွေကိုကျွန်တော်တို့ဒီ font မှာအများကြီးရွေးလို့ရတယ်ပေါ့နော်ဒီမှာကိုလိုချင်တဲ့ font လေးတွေတွားပြီးတော့စိတ်ကြဒီ design ဆန်းဆန်းလေးတောင်းပြီးတော့လည်းထည့်လို့ရတယ်နော်ကျွန်တော်တို့လက်ရှိဒီကျွန်တော်တောင်းပြီးသားပါနော်အဲ့ဒီ travel font လေးကိုကျွန်တော်သုံးလိုက်မယ်ဒီကျွန်တော်ဒီမှာဟောတယ်မှာကျွန်တော်ဒီ Philly ပေါ့နော် Philly Ohio ဆိုပြီးတော့ font လေးပေါ့နော်ဒီ font လေးကိုကျွန်တော်ဟိုမှာဒီ font မှာထောင်းလို့ရတယ်ပေါ့နော် okay ကျွန်တော်ဒီစလုံးကိုပြန်ပြင်လိုက်မယ်ဒီကိုလည်းအကြီးနဲ့ပြင်လိုက်ပါနော်ဘာလို့ညီတော့ okay ပြီးသွားပြီဆိုရင်ကျွန်တော်တို့အဲ့ဒီကောင်ကိုအကြောင်းပါနော်အရောင်ကြတော့ကျွန်တော်တို့ကဒီမှာသူ့ထဲမှာပါတာဒီနောက်ပါပါနော်နောက်ခံဒီပကံရဲ့နေဝင်ခြင်းအရောင်လေးပေါ့အဲ့ဒီအရောင်လေးကိုကျွန်တော်တို့ကရှေ့မှာစလုံးမှာလာယူလိုက်မယ်နော်အဲ့လိုအရောင် copy ကူးခြင်းနဲ့ဆိုရင်ကျွန်တော်တို့အဲ့ကိုလုံးရဲ့အရောင်ကိုသွားပါနော် color နှိပ်ပြီးရင်ကျွန်တော်အပေါင်းလေးပေါ့နော်အရောင် copy ကူးတဲ့ဟာဒီ cannon လေးကိုသွားပြီးကျွန်တော်ဒီမှာဒီပုံရဲ့
နေရာပေါ့နော်ကိုကြိုက်တဲ့နေရာနဲ့အကြောင်းကိုပုံယူလို့ရတယ်โอเคကျွန်တော်တို့စစ်ကြရအောင်ဆိုရင်အမှန်ချက်လိုက်မယ်အမှန်ချက်လိုက်မယ်နော်ကျွန်တော်မကြိုက်သေးဘူးဆိုရင်လည်းပြန်ပြင်လို့ရတယ်တော့ကိုလိုချင်လို့ပါနော်ဟွာဆိုလဲဟွာအနေဆိုလဲနေကိုစိတ်ကြိုက်ပုံစံမျိုးလေးအားမယ်ပေါ့နော်โอเคပြီးသွားပြီဆိုရင်ကျွန်တော်သူ့ကို stock လေးထည့်မယ်ပေါ့နော် stock လေးထည့်လိုက်မယ် stock ကိုကျွန်တော်အဖြူရောင်လေးပဲထားပေးလိုက်မယ်ပြီးရင်ဆိုရင်သူ့ကိုကျွန်တော်နည်းနည်းလေးကြွသွားအောင်ကျွန်တော် shadow လေးထည့်ပေးလိုက်မယ်နော် shadow လေးကိုကျွန်တော်အမဲရောင်နည်းနည်းလေးထည့်လိုက်မယ်shadow ရပြီဆိုရင်ကျွန်တော်နောက်တစ်ခါထည့်မယ်ဆိုရင်ဒီ design ပါနော် design နဲ့ပတ်သက်တဲ့အလားလေးကျွန်တော်ထည့်မယ်အဲ့တော့ကျွန်တော်တို့ကဒီပေါ် shape ကနေပေါ့နော် shape ကိုသွားပြီးရင် set wine ပုံစံတစ်ခုလုံးမယ်ပြီးရင်ကျွန်တော်တို့ opacity ပေါ့နော် opacity ကို opacity short ချလိုက်မယ်ပြီးရင်ကျွန်တော် stroke ပေါ့နော် stroke ကနေပြီးတော့ဒီဟောကိုခွင်းပုံစံလေးလောက်ပါပေါ့နော်ကျွန်တော်အားလေးကိုလိုချင်တော့ဒီမှာချိန်မယ်ပြီးရင် stroke ကိုအခုအစင်ပြေတော့ပြန် short မယ်ပေါ့နော်โอเคicon လေးရပြီဆိုကျွန်တော် icon ကိုအဖြူရောင်လေးထားလိုက်ပါနော်အဖြူရောင်လေးထားလိုက်မယ်ပြီးတော့ကျွန်တော်ဒီကောင်ကို copy ယူလိုက်ပါနော်copy လိုက်မယ်ဒီကောင်လေးနဲ့လေးဒါပါနော်ပြီးကျွန်တော် icon နှစ်ခုကိုပေါင်းပေးလိုက်မယ်ပြီးတော့သူ့ကိုကျွန်တော်အရင်ချင်းနေမလာဘူးပေါ့နော်အဲ့ဒါကျွန်တော်တို့က opacity ကို short ချပေးလိုက်မယ် opacity ကို short ပြန်ပြီးရင်နည်းလေး size ကိုတေးပေးလိုက်ပါနော်โอเคရပါပြီပြီးရင်အဲ့ဒါလေးကျွန်တော် copy ယူပြီးတော့ကိုထားခြင်းတဲ့နေရာလေးပေါ့နော်အလားပြင်မဲ့နေရာလေးမှာထားလို့ရတယ်။ဘာမှဒီလိုနေရာမျိုးလေးပေါ့နော်။ โอเคပြီးဆိုရင်ကျွန်တော်တို့ကဒီအောက်မှာစာရေးမယ်ပေါ့နော် welcome to မြန်မာဆိုပြီးရေးလိုက်မယ် welcome to မြန်မာပြီးရင်ကျွန်တော်တို့ကစာပေါ့နော်စာတစ်ခုကိုကြားလိုက်မယ် โอเคကျွန်တော်ဒီဘောအယောင်လေးကိုပေါ့နော်အယောင်ကိုကျွန်တော်အဝါတိတ်မကြိုက်ပါနော်အဖြူပြန်ပြောင်းပြီးတော့ stroke ကိုကျွန်တော်တို့အဝါလေးပြန်ထားလိုက်မယ်ဟုတ်ကဲ့အယောင်ကိုအဖြူ stroke ကိုကျွန်တော်တို့ကဒီအဝါရောင်ဖြစ်ပြီးတော့မှလည်းမရောင်ရေးအောင်ဖြစ်ပါတော့ဒီနေရဲ့ shadow နဲ့လိုက်ဖက်မယ်အဲ့ဘာလို့ပို့မှလဲโอเคဒါဆိုရင်ဆင်ပြေပါပြီကိုကြီး headset သွားပြီပေါ့နော်ဒီတော့ welcome to မြန်မာကို font ထည့်မယ်ဟောကျွန်တော်တို့အဆင်ပြေတဲ့ font ပေါ့နော်အဆင်ပြေတဲ့ font တစ်ခုထည့်လိုက်မယ်တော့ welcome to မြန်မာကိုအရောင်ပေါ့နော်အရောင်ပြောင်းမယ်အရောင်ကိုကျွန်တော်တို့ဒီအဝါရင့်အောင်လေးပေါ့နော်အဝါရင့်အောင်လေးထားလိုက်မယ်ဒီကျွန်တော်က design ပုံစံလေးတော့မှဖြစ်တဲ့အတွက်ဒီအောက်မှာပေါ့နော်ကမိတ်ဆွေတို့ design မှာဆိုရင်တော့ဒီကိုယ့်ရဲ့ design မှာထည့်ရမယ့်စာတွေဒီတခြားရည်ညွှန်းတဲ့ဟာတွေပေါ့နော်အဲ့ဒါထည့်အောင်ကျွန်တော်တော့နမူနာပြတာဖြစ်တယ်ဒီမှာ original ပါတဲ့ဒီ motivation စာလေးပေါ့နော်အဲ့စာလေးထည့်လိုက်မယ်ဟုတ်ကဲ့ဒီစာလေးယူလိုက်ပြီဒီစာလေးကိုကျွန်တော်ဖောင်းပြောင်းလိုက်မယ်โอเคဖောင်းပြောင်းပြီးဒီကောင်ကို site ပေးလိုက်โอเค
Okay design နဲ့တူသွားအောင်ပါနော် design နဲ့တော့စာလေးထည့်မယ်ပြင်ကျွန်တော်တို့ဒီဘက်မှာဒီ design ပုံပေါ့နော် design မှာထည့်တဲ့ဟာလေးတွေဒီပုံလေးတွေကကျွန်တော်တို့ Google မှာထောင်းလို့ရတယ်ပေါ့နော် Google မှာ PNG နဲ့ထောင်းလို့ရတယ်ပေါ့နော်ဒီပုံလေးထည့်လိုက်နော်အဲဒီတော့ opacity နည်းနည်းလေး short လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ design လေးကိုပဲနောက်ထပ်ထည့်ပါနော်အဲဒီကျွန်တော်တို့ color ကိုဆက်ပြောင်းရမယ် Okay ဒါရပါနော်ပြီးကျွန်တော်ပကံရဲ့သင်္ကေတဖြစ်တဲ့ကျွန်တော်တို့ volume လေးပေါ့နော်မျိုးပြန်ပူပေါင်းလေးတွေကိုထည့်မယ်အဲ့ဒါလေးကိုကျွန်တော်တို့ Google ကနေပဲကျွန်တော်ကတော့ PNG တော့မဟုတ်ဘူးပေါ့နော်ဒီတိုင်း down ထားတယ် down ပြီးတော့မှကျွန်တော်ကဒီ background လေးပြန်ဖြတ်ကြတာပေါ့နော်ဖြတ်ပြီးတော့မှကျွန်တော်ကထည့်တာပါ Google မှာဒီတိုင်း down လို့ရပါတယ်အဲ့တော့ပကံရဲ့သင်္ကေတဖြစ်တဲ့အတွက်ကျွန်တော်ကထည့်ပေးတာပေါ့နော် Okay အဲ့ဒါလေးကိုကျွန်တော်တို့ opacity လျှော့ချလိုက်မယ်နည်းနည်းလေးမထင်မရှားလေးပေါ့နော်ပြီးရင်သူ့ကို copy နောက်တစ်ခုယူလိုက်မယ်ယူပြီးရင်နောက်ထပ်တစ်နေရာမှာ site ကလေးကိုသေးပြီးတော့ထပ်ထည့်ပေးလိုက်ပါနော် Okay ဒါဆိုရင်ကျွန်တော်တို့ design လေးကတော့နည်းနည်းလေးပြည့်စုံသွားပြီပေါ့နော်အဲဆိုရင်ကျွန်တော်ဒီမှာ travel ဖြစ်တဲ့အတွက်ကျွန်တော်တို့လေယာဉ်ပုံလေးပေါ့နော်လေယာဉ်ပုံလေးထပ်ထည့်မယ်ဒါတော့ကိုယ်စိတ်ကိုရှိသလိုထပ်ထည့်လို့ရရပါနော်ဒီပုံလေးကိုနောက်ခံ background ဖြတ်လိုက်ပါနော်ဖြတ်လိုက်မယ်ပြီးရင်သူ့ကို color သွင်းပေးမယ်ပေါ့နော် color ကိုဖြူရောင်လေးပဲထားလိုက်မယ်ပြီးကျွန်တော်တို့ site ကိုသေးသေးလေးပဲထားမှာပေါ့နော်ဒီ travel ဖြစ်တဲ့အတွက်လေယာဉ်ပုံလေးထည့်ပေးရပါတော့ဒီတူလည်းကျွန်တော်တို့ opacity ကို short ချက်ပေးလိုက်မယ်ပြီးရင် copy နောက်တစ်ခုယူပြီးတော့ဒီဘက်ပေါ့နော်ဒီဘက်စာရဲ့ဒီဘက်လေးမှာထားလိုက်မယ်โอเคဒါဆိုရင်တော့ကျွန်တော်တို့ design လေးတစ်ခုရရပါတော့ကျွန်တော်အပိုင်းတွေကတော့ကိုယ် idea ရှိသလိုကိုယ်စိတ်ကူးရှိသလိုထပ်ပြီးထည့်လို့ရရပါတော့ဒီဘက်မှာကျတော့ကျွန်တော် shade တွေကိုအများကြီးမသုံးမနဲ့ဒီခုနကအောင်းသားလေးမှာသုံးတဲ့ shade လေးတစ်ခုကိုပဲထည့်ပြီးတော့သုံးလို့ရတဲ့နည်းလေးကိုဒီနေ့ကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်နောက်ထပ်အဆင်ပြေရလေးရှိလို့ရှိရင်လည်းကျွန်တော်ရဲ့ page မှာလာမေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်